ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ကျွန်တော်တို့ဒီ online မှာပေါ့နော် artificial intelligence certificate တခုကိုဘယ်လိုမျိုးဖြည့်ဆို့ရမလဲဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel MITDC official ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသောသင်ခန်းရှင်တွေအတွက်မျှဝေပေးခဲ့ပါဦးနော်ကဲဒါဆိုရင်တော့ကျွန်တော်ဒီ link ကိုဝင်လိုက်မယ်ပေါ့နော်ဒီ website ထဲကိုဝင်လိုက်မယ်ဒီ website ကိုကျွန်တော်ကဒီ video ရဲ့ description ဘောက်မှာထည့်ထားပေးမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကဒီ submit ဖို့ရတော့ artificial ပေါ့နော် artificial intelligence ဆိုတာ AI နည်းပညာလို့ခေါ်တယ် AI နည်းပညာဆိုတာကြတော့ကျွန်တော်ဒီအခုကဲဒါဆိုရင်တော့အခုကျွန်တော်ဒီ artificial ပေါ့နော် artificial intelligence AI နည်းပညာcertificate တခုကိုကျွန်တော်တို့ဖြည့်ဖို့အတွက်ကိုဒီမှာget enroll ကိုနှိပ်ပါမယ်เนาะဒီ get enroll ကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ကဒီလိုမျိုး login page ကိုရောက်တော့မှာဖြစ်ပါတယ် login page မှာဆိုရင်ကျွန်တော်တို့အရင်လုပ်ထားတဲ့email ပေါ့နော်ကျွန်တော်တို့ဒီဘက်မှာတခါမှ sign up မလုပ်ရသေးဘူးဆိုရင်အရင်ဆုံး sign up လုပ်မယ် sign up လုပ်ပြီးရင် email နဲ့ဝင်မှာပေါ့နော် email မှာကြတော့ကျွန်တော်ဒီပေါ်ဒီနေရာမှာဒါ password ပါကျွန်တော်တခါတည်း save လုပ်ထားတာရှိတယ်ပြီးရင် login ဝင်မှာပေါ့နော်ကဲဒါဆိုရင်တော့အခုဒီနေရာမှာ artificial intelligence ပေါ့နော် artificial intelligence ကိုကျွန်တော်ကဒီဘက်ကနေပြီးတော့ copy ယူလိုက်လို့ရတယ်เนาะဒီဘက်မှာလည်း copy ယူထားမယ်နောက်ဒီဘက်မှာကျွန်တော်ကအသေးစာမျက်နှာတစ်ခုဖွင့်လိုက်မယ်ကဲဒီနေရာလေးရောက်တော့မယ်เนาะဒီနေရာလေးရောက်တော့တဲ့အခါမှာသူက login ဝင်ရောက်တော့ဖြစ်ပါတယ်เนาะ login ဝင်ရောက်တော့ပြီဒီ link ကိုလည်းကျွန်တော်ကဒီ video ရဲ့ description အောက်မှာထည့်ပေးထားမှာဖြစ်ပါတယ် get enroll ကိုတခါလေးနှိပ်ပါမယ် get enroll ကိုနှိပ်ပြီးရင်ဒါလေးကမလိုအပ်ဘူးဆိုရင်တော့ close နဲ့ပိတ်လိုက်လို့ရပါတယ်ကဲဒီနေရာမှာဆိုရင်တော့ကျွန်တော်ဒီအထက်မှာဘယ်နှခုဖြည့်ထားလဲဆိုတော့Adobe Photoshop ဖြည့်ထားတယ်နောက်ပြီးတော့ spoken English တခု certificate ဖြည့်ထားတယ်ပေါ့နော်နောက်တစ်ခုကဒီနေရာမှာကျတော့ artificial intelligence ပေါ့နော် AI နည်းပညာလို့နာမည်ကြီးတာပေါ့နော် AI နည်းပညာ artificial intelligence ပေါ့နော်အဲ့နေရာမှာ start lesson ကိုနှိပ်ပါမယ်နော်ဒီ start lesson ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ကနေပြီးတော့ဒီနေရာလေးကိုရောက်တော့မယ်ဒီနေရာလေးကိုရောက်တော့တဲ့အခါမှာကျတော့ get started ကိုတခါတည်းနှိပ်ပါမယ်နော် get started ကိုနှိပ်တာနဲ့တခါတည်းသူက question number 1ကိုရောက်တော့မှာဖြစ်ပါတယ် question number 1မှာကျတော့သူကမေးခွန်းမှာကျတော့ which is not the commonly used programming language for AI programming language AI အတွက် programming language မဟုတ်တဲ့ဟာဘယ်ဟာဖြစ်မလဲပေါ့နော် prolog ပေါ့နော်ဒီနေရာမှာဆိုရင် number 1မှာ prolog ပေးမယ် submit and next ကိုတော့မယ် number 2မှာ what is artificial intelligence artificial intelligence AI နည်းပညာဆိုတာဘာလဲပေါ့နော် AI နည်းပညာဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာ making a machine intelligent ပေါ့နော်ဒါ AI နည်းပညာဆိုတာကြတော့ဇက်ညံအားနည်းကိုလောက်တာပေါ့နော်ဇက်ညံအားနည်းနေပြီးတော့အသုံးပြုတာကို AI လို့ခေါ်တယ် artificial intelligence လို့ခေါ်တယ်ပေါ့နော် submit and next ကိုနှိပ်ပါမယ် number 3မှာကြတော့which of the following is not an application of computer vision which of the following အောက်ပါအရာတွေထဲကဘယ်ဟာဒီ is not an application တခု computer vision is application တခုမဟုတ်လေပေါ့နော်အဲ့မှာဆိုရင်ကျွန်တော်တို့option လေးမျိုးပေးထားတယ် medical imaging ရယ် sentiment analysis ရယ်เนาะအဲ့ဒီမှာ computer vision ရဲ့ application မဟုတ်တဲ့အကြတော့ sentiment analysis ဖြစ်ပါတယ်ဒါ number 2 option ကိုရွေးလိုက်မယ်ပေါ့နော်ပြီးရင် submit and next ကိုတော့မယ် who is the father of artificial intelligence artificial intelligence ရဲ့အဖေကဘာတူလဲပေါ့နော် artificial intelligence ကိုတီထွင်လိုက်တဲ့လူကဘာတူလဲအဲ့လိုမျိုးပြောတာဖြစ်ပါတယ် who is the father of artificial intelligence အဲ့လိုဆိုရင် artificial intelligence ကိုတီထွင်တဲ့လူကတော့ John McCarthy ဖြစ်ပါတယ် John McCarthy ပြီးရင်တော့ submit and next ကိုနှိပ်ပါမယ်နောက် number question 5မှာဖြည့်ပေးquestion 5မှာကြတော့ question 5ရဲ့မေးခွန်းအားကြတော့
which of the following is not is an application of AI နော် which of the following is an application of AI artificial intelligence ရဲ့ application software ကဘယ်ဟာဖြစ်မလဲပေါ့နော်အဲ့နေရာမှာဆိုရင်သူကgaming ဆိုရင်လည်းဒါ AI နည်းပညာဖြစ်မှာပါတယ်ပေါ့နော်ပြီးရင် expert system လေး AI နည်းပညာဖြစ်မှာပါတယ် vision system လေး AI နည်းပညာဖြစ်မှာပါတယ်အတွက်ဒီသုံးခုလုံးကမှန်တယ်ဆိုပြီးတော့ all of the above ကိုရွေးမယ်ရွေးပြီးတော့ submit and next ကိုနှိပ်ပါမယ် number 6 question မှာကြတော့ number 6 question မှာကြတော့ an AI technique that allows computer to understand associations and relationships between objects and events is called an AI technique artificial intelligence နည်းပညာ that allows computer မှာ computer ကိုနားလေcomputer နားလေနိုင်တဲ့ artificial intelligence နည်းပညာပေါ့နော်relationship ပြီးရင်ဆက်စပ်မှုတွေရှိနေတဲ့ဟာ between object events is called အဲ့ဒါဘယ်ဟာဖြစ်မလဲပေါ့နော်အဲ့လို့ဆိုရင်ကျွန်တော်တို့ဒီ number 6 question မှာကြတော့ pattern machine ပါ pattern machine ကျွန်တော်တို့က pattern machine ပေါ့နော် pattern machine နဲ့ကျွန်တော်တို့ကဒါရှိတ်ဆက်မှုလုပ်ပေးရတာဖြစ်ပါတယ်ဒါဆိုရင် question number 6 ရဲ့အဖြေကကြတော့ pattern machine ဖြစ်ပါတယ် submit and next ကိုနှိပ်ပါမယ် question number 7 ကိုတော့ပါမယ် question number 7 မှာကြတော့ the field that investigates the mechanics of human intelligence is လူရဲ့ဉာဏ်ရည်ဉာဏ်သွေးပေါ့နော်လူရဲ့ဉာဏ်ရည်ဉာဏ်သွေးကိုကျွန်တော်တို့ဖော်ထုတ်နိုင်တဲ့အရာပေါ့နော်အဲ့ဒါဘယ်ဟာဖြစ်မလဲကျွန်တော်တို့ဒီ number 7 မှာကြတော့ cognitive science ပေါ့နော် cognitive science ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာ cognitive science ကိုအမှန်ရှင်းပါမယ်နော် cognitive science ကိုအမှန်ရှင်းပြီးတော့ submit and next ကိုတော့ပါမယ်နော်ဒါ number 7 မှာကြတော့ cognitive science ဖြစ်ပါတယ် submit and next ကိုတော့ပါမယ် number 8မှာကြတော့ what of the following is considered to be pivotal event in the history of AI artificial intelligence ရဲ့သမိုင်းထဲမှာကျွန်တော်တို့ pivotal event အဖြစ်အပျက်တစ်ခုကိုစဉ်းစားကြည့်မယ်ဆိုရင်ဘယ်ဟာဖြစ်မလဲအဲ့လိုမျိုးပေါ့နော်အဲ့လိုဆိုရင်အောက်မှာ option လေးတွေပေးထားတယ်1949ရဲ့ Donald O 1950မှာကြာ computing machinery and intelligence 1956နော်1956မှာကြာတော့ Dartmouth University Conference organized by John McCarthy ကျွန်တော်တို့ဒီမေခွန်းနံပါတ်4မှာဖြစ်ခဲ့တဲ့ McCarthy ကနေပြီးတော့ဒါတည်ထွင်လိုက်တဲ့ဟာပေါ့နော်ဒါဆိုရင်1956ကိုရွေးမယ်ဘာကြောင့်ဆိုတော့ John McCarthy ပါတဲ့အတွက်နော်submit and next ကိုတော့မယ် question number 9မှာကြတော့ကျွန်တော်တို့ natural language သဘာဝဘာသာစကား processing သဘာဝဘာသာစကားရဲ့အစင်းစင်းပေါ့နော်လုပ်ငန်းစဉ်အစင်းစင်းဟာ is ဖြစ်ပါတယ် provided into the two set piece of ပေါ့နော်အပိုင်းနှစ်ပိုင်းကိုခွဲထားတာပေါ့နော်အဲ့လိုမျိုးတွေပြောတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ number 9 question ကိုကြတော့ဗာနဲ့ဟိုဟာဖြစ်မလဲဆိုတော့ understanding and generation ဆက်ဖီးမှာကြတော့ understanding and generation အဲ့လိုမျိုးအပိုင်းနှစ်ပိုင်းခွဲတယ်ကျွန်တော်တို့နားလည်ရမယ် generation ပေါ့နော်နောက်တစ်ခုကမျိုးဆက်တစ်ခုပေါ့နော်အဲ့ဒီနှစ်ခုကိုကျွန်တော်တို့က understanding and generation ကိုရွေးမယ် number 10 now submit and next က number 10 which of these does not use machine learning AI which of these does not use machine learning AI နော် machine learning AI ကိုအသုံးမပြုတဲ့ဟာဘယ်ဟာဖြစ်မလဲလားနော် number 10 question မှာပါ number 10 question မှာကြတော့ Sonos wireless speaker ဒါကြတော့AI သုံးစရာမလိုနော် Sonos wireless speaker ကျန်တဲ့ဟာလေးကကြတော့ AI သုံးပြီးတော့လေ facial recognition on your phone တော့ဒါ AI နည်းပညာနဲ့ဖန်တီးထားတဲ့ဟာတွေဥပမာကျွန်တော်တို့ရဲ့ဖုန်းမှာကိုယ့်ရဲ့မျက်နှာနဲ့နေပြီးတော့lock ခတ်တာတော့ပါတော့ဒါဆိုရင် AI နည်းပညာနဲ့သုံးထားတယ်လို့ခေါ်တာပေါ့နော်ဒါဆိုရင် artificial intelligence AI နည်းပညာဟာတော်တော်လေးကို
အသုံးဝင်ပါတယ် AI နည်းပညာကိုကျွမ်းကျင်လို့ရှိရင်တော့အတော်ဆုံးလို့ဖြစ်တတ်တာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့က AI နည်းပညာမဟုတ်တဲ့ဟာပေါ့နော်ဘယ်ဟာဖြစ်မလဲလဲ Sonos wireless speaker ဖြစ်ပါတယ်ဒီအထက်မှာပေါ့နော်ဒါ AI နည်းပညာမဟုတ်တဲ့ဟာတွေကအများကြီးရှိပါတယ် Submit and Next ကိုတော့ပါမယ် Number question 11ပေါ့နော် Number question 11မှာကြတော့ Artificial intelligence is the process that allows the computers to learn and make decisions like humans ဆိုလိုချင်တာကကျွန်တော်တို့လူလိုမျိုးပေါ့နော် like humans လူလိုမျိုးဆုံးဖြတ်ချက်တွေရှာတတ်တယ်သင်ယူတတ်တယ်ပေါ့နော်ကွန်ပျူတာကိုခွင့်ပြုတဲ့လုပ်ငန်းစဉ်အစင်းစင်းဖြစ်တယ်လက် artificial intelligence AI နည်းပညာဆိုတာလက်ကွန်ပျူတာတွေကလူတွေလိုဆုံးဖြတ်ချက်ရှာမယ်ကျွန်တော်တို့သင်ယူနိုင်မယ်အဲ့ဒါကို artificial intelligence လို့ခေါ်ပါတယ်လက်အဲ့လိုဆိုမှန်ပါတယ် true ပါဒါ AI နည်းပညာဆိုတာလူလိုပါပဲเนาะ Get number 12 question number 12ကိုတော့ပါမယ်เนาะ question number 12မှာကြတော့ the system that allows a computer to make decisions the system that allows a computer တခုကို system ကနေပြီးတော့ computer တခုက computer system ပေါ့เนาะအဲ့ဒါကြတော့အဲ့ဒီ system က computer ကိုခွင့်ပြုတယ်to make decision ဆုံးဖြတ်ချက်ရှာဖို့ရယ် such as healthcare ကျန်းမာရေးရှုထောင့်ကနေပြီးတော့ဖြစ်ဖြစ်ကျွန်တော်အသုံးပြုမယ် AI နည်းပညာကို financial advice ငွေကြေးဆိုင်ရာမှာလေကျွန်တော်တို့ AI နည်းပညာတွေကိုအသုံးပြုလို့ရတယ်လေ is called အဲ့ဒါဘာဖြစ်မလဲပေါ့နော်ကျွန်တော်တို့ကအဲ့မှာဆိုရင် expert system เนาะ expert system ဆိုတာလေ AI နည်းပညာအထက်မှာပါတဲ့အတွက်ကျွန်တော်တို့က expert system ဖြစ်တယ်เนาะကဲဒါဆိုရင်တော့ကျွန်တော်တို့ဒါကျန်းမာရေးမှာလေအသုံးပြုတယ်များသောအားဖြင့်ဥပမာကျွန်တော်တို့ခေါင်းတစ်ခုလုံးကိုကျွန်တော်တို့ AI နည်းပညာနဲ့စစ်ဆေးမယ်ဒီခေါင်းထဲမှာဘာတွေဖြစ်နေတယ်နောက်ပြီးတော့ခန္ဓာကိုယ်ကျန်းမာရေးဘာတွေဖြစ်နေလဲပေါ့နော်နောက်ပြီးတော့ဒီတော်တော်များများကိုကြည့်ပြင်းပါတယ်ဒီ AI နည်းပညာဆိုတာပေါ့နော်ဥပမာကျွန်တော်တို့ဒီဘိုက်ကြီးတွေမှာတယောက်ကိုကျွန်တော်တို့artificial intelligence နဲ့စစ်ဆေးလို့ရှိရင်ဥပမာယောက်ျားလေးလားမိန်းကလေးလားအဲ့လိုမျိုးပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တို့ကနေပြီးတော့သိရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့ question number 12မှာ question number this system that allows a computer to make decisions such as in healthcare financial advice is called about painless expert system เนาะဒါဆိုရင်စေယုံစကန်တွေမှာလည်းexpert system ကိုသုံးတယ်ပေါ့နော် AI နည်းပညာတွေကိုသုံးကြတယ်submit and next ကိုတော့ပါမယ် Number 13 an expert system uses the knowledge of many experts expert system တခုဆိုတာကြတော့ပညာရှင်များစွာကိုပညာရှင်များစွာရဲ့ဘူဒ္ဓရတွေကိုအသုံးချတဲ့စနစ်တစ်ခုဖြစ်တယ်လား in a particular field တိတဲ့နေပြည်တစ်ခုမှာကျွမ်းကျင်တဲ့ပညာရှင်တွေဥပမာစေကူသားရဲ့နည်းပညာနဲ့ကျွမ်းကျင်တဲ့ပညာရှင်တွေအမျိုးမျိုးပေါ့နော်ဥပမာသိပ္ပံပညာနဲ့ပတ်သက်တဲ့ကျွမ်းကျင်ပညာရှင်တွေအဲ့လိုမျိုး particular field ပေါ့နော်အဲ့ဒါဘယ်ဟာဖြစ်မလဲ to solve problems လား make decision number 1မှာကြတော့ solve problems နော် expert system ကအရန်ကိုတန်ဖိုးရှိတဲ့ system တစ်ခုဖြစ်တယ်အဲ့ဒါဘာလို့လဲဆိုတော့ကျွန်တော်တို့ပြဿနာဖြေရှင်းတဲ့အခါမှာဆုံးဖြတ်ချက်ရှာတဲ့အခါမှာနေပေထဲကကျွမ်းကျင်ပညာရှင်တွေရဲ့ဘူဒ္ဓရာတွေကိုသုံးတဲ့စနစ်တစ်ခုဖြစ်တဲ့ expert system ဆို solve problems and make decision submit and next ကိုတော့ပါမယ်ပြီးရင်တော့ question number 14 မှာ expert systems are better than humans designed to replace them in the future အနာဂတ်မှာလူတွေရဲ့အစားအသုံးပြုမဲ့ expert system တစ်ခုဖြစ်တယ်လူတွေထက်တော့ဉာဏ်ပညာမမြင့်သေးဘူးပေါ့နော်အဲ့ဆိုရင် pause ပေါ့နော်ပြောမယ်ဆိုရင် submit and next ပေါ့နော်လူကတော့ဉာဏ်ပညာအမြင့်ဆုံးတစ်ခုဖြစ်တယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဟာ number 15 question မှာ which of these is not an AI technology artificial နည်းပညာတခုမဟုတ်တဲ့ဟာဘယ်ဟာဖြစ်မလဲအောက်မှာပေါ့နော်အဲ့လိုဆိုရင် animation ပေါ့နော် animation ဆိုတာ artificial မဟုတ်နော် animation ဆိုတာ artificial မဟုတ်ဘာကြောင့်ဆိုတော့ animation ဆိုတာ
အလင်ညာတက်ပေါ့နော်ပြောမယ်ဆိုရင် animation ဆိုတာပြောမယ်ဆိုရင်ဒါလိမ်ညာမုန်းတစ်ခုပဲเนาะအဲ့လိုမျိုးလူကိုလှည့်စားတဲ့ဟာတစ်ခုဖြစ်ပါတယ် animation เนาะတခြားဟာတွေက robotic တို့ကလည်း robotic ကလည်း AI ဖြစ်ပါတယ် image recognition လေး AI ဖြစ်ပါတယ် facial recognition လေး AI ဖြစ်ပါတယ် AI နည်းပညာတွေဖြစ်ပါတယ်ဒါဆိုရင်အောက်ပါအရာတွေတင်မှာ AI နည်းပညာမဟုတ်တဲ့ဟာဘယ်ဟာဖြစ်မလဲဆိုတော့ animation တစ်ခုပဲရှိပါတယ်เนาะ facial recognition ကျွန်တော်တို့ကဖုန်း screen ဥပမာကျွန်တော်တို့ကဖုန်းမှာဆိုရင်ကင်မရာပါတယ်အဲ့ဒီကင်မရာနဲ့နေပြီးတော့ကျွန်တော်မျက်နှာကို recognition လုပ်ပြီးတော့ lock ခဲ့ရတဲ့နည်းပညာလေးတွေရှိတယ်ဒါဆိုရင် AI နည်းပညာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုကြိုက်နှစ်သက်တဲ့ဆိုရင်တော့ like and share လေးဖြင့်အားပေးခဲ့ပါအောင်နော်ကဲဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ check result ကျွန်တော်တို့စာမေးပွဲအောင်မအောင်ကျွန်တော်တို့ result ကိုစစ်မယ် check result ဒါဆိုရင်ဒီမှာ number 1 number 2 number 3 number 4 number 5 number 6 number 7 number 7 8 9 10 10 11 12 13 14 15အဖြစ်စင်ကာခုလုံးဟာမှန်တာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီနေရာမှာဒီ artificial intelligence quiz ကိုအမှန်ရှင်းမယ်ပေါ့နော် artificial intelligence quiz ကိုအမှန်ရှင်းပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ certificate ယူမယ်ဒီဘက်မှာဆိုရင် 100% well done ပေါ့နော်အဲ့မှာ guest certificate ကိုတင်ဆက်နိုင်ပါမယ် guest certificate ကိုနေလိုက်တာနဲ့ဒီဘက်မှာ download ဆိုတာရှိပါတယ်ပြီးရင်ကျွန်တော်တို့ကဒီကနေပြီးတော့ဒါဆိုရင် certificate တခုရတော့ရဖြစ်ပါတယ်ကဲကျွန်တော်တို့ကဒီနေရာလေးမှာဒါဆိုရင်ဒီနေရာမှာ artificial intelligence နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စာမေးပွဲဘယ်လိုဖြေရမလဲ certificate ဘယ်လိုယူရမလဲ registration ဘယ်လိုလုပ်ရမလဲဆိုတဲ့သင်ခန်းစာအကြောင်းအရာကိုရှင်းပြပေးတော့တာဖြစ်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးစိတ်ရှင်းသာရှင်ကိုကြီးကျန်းမာရှင်နဲ့ပြည့်စုံကြပါစေခင်ဗျာ